ကိုလည်းရှင်းအောင်ကျွန်တော်ဘာလုံးနေလဲဆိုတော့ကျွန်တော်မတည့်ရပြီစကားပြောနေ။နောက်နေ။ဒါတော့ကျွန်တော်အမှုပညာလှူရှားမှုဆိုလို့ရှိရင်တော့ကျွန်တော်အခုလက်တလောကတော့ဒီ MRT 4 series ပြီးသွားရပါတော့။အခုဒီ9လပိုင်းနဲ့မှာတော့စကားရဲ့ဘုရှိပါခင်ဗျာ။အဲ Lady Boy စကားလေးထွက်လာတဲ့ခါကျတော့စောင့်ကြည့်ပြပါအားပေးပါလို့ကျွန်တော်ပြောချင်ပါတယ်။ကျွန်တော်အဲ့တည်းမှာဒီနည်းနည်းလေးစူးစားပန်းစားနေလှူထားတာလေးရှိရပါဟုတ်။အဲအဲ့တဲမှာတော့ကျွန်တော်ဂန်စတာပေါ့နော်လူမိုက်ပေါ့နော်လူမိုက်ဆိုပေမဲ့ဟိုလိုမျိုးဘယ်လိုပြောရမလဲခြေစားလူမိုက်လိုပုံစံမျိုးပေါ့နော်အဲ့လိုပုံစံမျိုးပေါ့အများကြီးပါတယ်ဗျာဟိုကိုပြည်တီဦးပါတယ်အဲမတ်ဦးပဲပါတယ်ကိုကျော်ကျော်ဘူပါတယ်အဲပြီးတော့ကိုချိုကပါတယ်အများကြီးပဲဟိုတော်တော်များများပါကိုကေညီတို့လည်းပါတယ်ပေါ့ဦးခင်လိုင်လည်းပါတယ်ပေါ့နော်ဦးခင်လိုင်တော့ပါဆိုလို့ရှိရင်ကျွန်တော်အဲ့လိုမျိုးပဲဒါဟိုနှမ်းမှာဟိုလိုလေးလို့ပုံမိုက်တယ်ဒီလိုလေးဆိုရှင်လည်းဟိုဒီပို့ပြီးကောင်းတယ်အဲဆိုပြီးကျွန်တော်ပြောတယ်ပေါ့နော်ဦးခင်လိုင်လည်းနှစ်ကားလောက်ရှိပြီဆုံးတာပေါ့နော်အဲ့တော့အများကြီးတင်ပေးတယ်အဲ့တော့ကျွန်တော်သူ့ရှင်အများကြီးပညာရတယ်ပေါ့နော်သူတို့ဒီတခြားဝိုင်းလူပညာရှင်တွေရှိရတယ်လူပညာအတိတွေအများကြီးရတယ်ပေါ့မြန်မာနိုင်ငံမှာတင်မကောက်ကိုထိုင်းနိုင်ငံမှာသွားပြီးရိုက်ကူးရတယ်ပေါ့နော်အဲ့ကအဲပြီးသွားတဲ့အခါမှာထိုင်းကော်မလီလည်းပါတယ်ဟိုခရာဗီလည်းပါတယ်ဒီမြန်မာနိုင်ငံမှာလည်းပဲကျွန်တော်ချတဲ့စင်းတွေရိုက်တယ်နိုင်ငံခြားမှာလည်းချတဲ့စင်းတွေရိုက်တယ်ပေါ့နော်အဲ့တော့ချတဲ့စင်းတွေမှာဆိုလို့ရှိရင်တော့ fighting တွေမှာကျွန်တော်နည်းနည်းလေးအားစိုက်တာတယ်ပေါ့နည်းနည်းပင်ပန်းတာတယ်ဟုတ်ဒီ character ပြင်ဆင်မှုကတော့ဒီဇာကားမစခင်မှာတော့ကျွန်တော်နည်းနည်းလေးတော့ဟိုဟာဒီနည်းနည်းပေါ့ကတော်လိချင်တာလေးတော့ရှိတာပေါ့နော်ဒီ fighting နဲ့ပတ်သက်ပြီးတော်လိချင်တာရှိရဲ့ပြီးဒီထဲမှာကတခုထူးခြားမှာကျွန်တော်ယူရရလို့ပြောထားတာလည်းပါတယ်ကျွန်တော်အတန်းတော်တွေကတော့မှားနေမလားမသိဘူးကျွန်တော်လည်းပြောဆိုလို့လည်းပြောလိုက်တာပါဟုတ်အကျွန်တော်ဇက်ကားရိုက်နေနေပဲတင်ယူနေတာပေါ့နော်ပြီးတော့အမှကျွန်တော်ဒီဇက်ကားထဲမှာဇက်ဝင်ကားထဲမှာပြောတာမပီပင်ဘူးဆိုလို့ရှိရင်တော့ကျွန်တော် post recording မှာလည်းထပ်ပြီးတော့ recording ထပ်လုပ်ပြီးတော့တွင်းနေတယ်ဟုတ်အမေနဲ့ပတ်သက်ပြီးတော့အမတရကအမေများနေမှာကျွန်တော်ကိုချစ်ရတဲ့မိခင်တွေကိုအများကြီးတို့ကျွေးနိုင်ပါစေပြီးတော့အများကြီးတဲ့ဒီတမကပို့ပြီးတော့ဟို view site ပါအဲ့ဒါလေးပဲကျွန်တော်ပြောချင်ဘာကြောင့်လဲဆိုတော့ကျွန်တော်လည်းအရင်တော့ကိုအမေတွေမကောက်ဘူးအဖေပေါ့နော်အဖေတွေကျွန်တော်အဲ့တိတ် view မဆိုင်ပြခဲ့ဘူးအခုကြီးတဲ့ခါကျတော့မှကျွန်တော်တို့အသက်ရှိရှင်သာရှိနေချိန်မှာအရင်ပို့ပြီး view site ဖြစ်တာပဲအခုနောက်ပိုင်းပေါ့နော်အမေကို view site တာကိုတည်းဘယ်တော့မှအကျိုးမရောက်ပါဘူးလောဘပွေကြည့်တဲ့ခါမှာဘလို့မြင်လဲဆိုတော့ကျွန်တော်အမြဲဟိုတွေ့တိုင်းတွေ့ရတိုင်းပြောပါတယ်လောဘိတ်တမားတွေရဲ့ဘွားကတကယ်ကို risk အရင်များတယ်ပေါ့နော်ကျွန်တော်မြန်မာလောဘိတ်ကပို့ပြီးတော့အကြမ်းတမ်းဆုံးနဲ့မှပါတယ်ကျွန်တော်အပွေထိုင်းတော်မှာကျွန်တော်တို့မှာ rules တွေရှိတယ်ပြီးတော့ကျွန်တော်တို့ကစားသမားတွေအတွက်ကိုစီမင်းစီကန်တွေရှိတယ်လက်အိတ်တွေနဲ့ထိုးရတာတွေရှိတယ်ကျွန်တော်မြန်မာမှာကျတော့ကျွန်တော်တို့ကဒီ knock out ဖြစ်မှဒီအလဲကြတာပေါ့နော်တယောက်မဟုတ်တယောက်လဲမှကျွန်တော်တို့ကနိုင်တာတိုင်းအဖြစ်မပေါ်ဘူးဆိုတည်ရဘလောက်ပဲကွဲပြဲနေပြီတည်ရဆိုတော့သူတို့ကအရန်ကို risk များတယ်ပြီးသူတို့ရတဲ့ပတ်စံကလည်းအရန်နေတယ်အဲ့ခါကျတော့ကျွန်တော်တို့တစ်ခါကျရင်စင်မကောင်းဖြစ်မိတယ်ပေါ့နော်သူတို့ရတဲ့ပတ်စံနေတဲ့ခါကျတော့ဘာဖြစ်လဲဆိုသွားဆိုင်တာနဲ့ကုန်တယ်အဲ့ပတ်စံကပေါ့နော်ပုံပုံလေးလေးပြောမယ်ဆိုလို့ရှိရင်အဲ့တော့သူတို့တို့ကိုအများကြီး supporting ဟိုအခုလည်းလှုပ်ပေးနေတဲ့လူတွေလည်းရှိပါတယ်ပို့ပြီးတော့ကျွန်တော်ဟာစီနေတာပေါ့နော်ပွေထိုင်းအားကစားသမားတွေဆိုတော့မှ supporting ရှိရပေါ့နော်သူတို့ကျွန်တော်တို့ supply man တွေရှိတယ်ပြီးတော့ကျွန်တော်တို့ဒီ workout program တွေတခြားဒီပံ့ပိုးပေးမဲ့ technique ပဲဖြစ်ဖြစ်အကုန်ပံ့ပိုးမဲ့လူတွေရှိရကျွန်တော်မှကျွန်တော်ဒီအဲဒီအမားတွေဥမာကရင်တွေပဲဖြစ်ဖြစ်သူတို့ပဲဖြစ်ဖြစ်လက်ဝဲထိုးတဲ့လူတွေအကုန်လုံးအရန်ကောင်းတယ်အမားလည်းခံနိုင်တယ်ကျိုးလဲကျိုးစားတယ်ဒါပေမဲ့သူတို့ကနောက်ကပံ့ပိုးမဲ့အားမရှိတဲ့ခါကျတော့ကျွန်တော်ပွဲတော်များကြီးတဲ့ခါမှာမရှုံးသင့်မဲ့ရှုံးရတဲ့ပွဲလေးရှိတယ်အခုအားကစားသမားအရန်ကောင်းပြီးအနောက်ကဆပ်ပိုးနေမရှိတဲ့ခါကျတော့အဲ့လိုမရှုံးသင့်မဲ့ရှုံးရတာလည်းအများကြီးပဲပေါ့နော်ပြီးတော့ဒီလက်ဝဲအားကစားသမားတွေကနေရလူတွေဆိုတော့ကျွန်တော်အသိပညာပွင့်ပြမှုကပွင့်ပြလင်းပြောမယ်ဆိုနေတယ်အဲ့ဒါကကျွန်တော်ဟိုအများကြီး supporting ပေးဖို့လိုတယ်ပေါ့အဲကျွန်တော်ရှိတယ်ကျွန်တော်လက်ဝိတ်ကအရင်ရိုက်ချင်တာပေါ့နော်လက်ဝိတ်ကတော်တော်ရိုက်ချင်တာလက်ဝိတ်ကရိုက်ဖို့အတွက်အကေကျွန်တော်ကမ်းလှမ်းလာမယ်ဆိုတော့ကျွန်တော်အများကြီးပြင်ဆင်မှာပေါ့နော်ခန္ဓာကိုယ်ကအစပြည့်စစ်ဒီထိုးရာအစအဲ့လိုမျိုးပေါ့နော်အများကြီးပြင်ဆင်ဖို့ရှိတယ်အဲ့ဒီကိုရင်းနောင်တို့ခါရိုးရိုက်တာကိုလည်းကျွန်တော်အားပေးတယ်သူတို့ကဒီကစားသမားရဲ့ဘဝကိုပို့ပြီးတော့ပြန်လည်ပုံဖော်ပေးတာဆိုတော့ကစားသမားတွေဘလို့ရောငန်လဲဆိုတော့နည်းနည်းသိတာပေါ့နော်ကြည့်တဲ့လူကတော့ AC ပဲသိတယ်မလားဒါပေမဲ့အပြစ်မှာတကယ်သူတို့ရဲ့ live ကတကယ်ကိုစူးစူးရွရွပဲဟုတ်ကျွန်တော်ရှင်းတဲ့ပုံစံကြီးအတွက်ကိုကျွန်တော်အများကြီးစူးစမ်းနေပါတယ်အားလုံးဖြစ်ပါတယ်